ပြေဒိုင်ဦးဗမာပြည်ပဲခူးတိုင်းဒိုင်ဦးမြို့နယ်နှင်းဦးကျွေးရွာမှာနေတယ်အခုဒီကိုဗမာပြည်မှာအစင်မပြေဘူးဒီကိုတက်လာတယ်အနှစ်20ရှိပြီကျမရဲ့နာမည်ကတော့မာချိုဦးလို့ခေါ်ပါတယ်အဓိကကတော့ဗာလဲဆိုကျမ်းမာရေးပေါ့ကျမ်းမာရေးနဲ့အခုလိုမျိုးစားဝတ်နေရေးပေါ့တယောက်ပဲလောက်ရတဲ့အတွက်ပေါ့အဲ့လိုမျိုးတွေပေါ့အခက်ခဲတော့ရှိတာပေါ့နည်းနည်းပါဘယ်လိုနာကားရှိလဲဆိုတော့အခုကျမမြည်လေးကိုကျမကြောင်းပြီးအောင်ထားခြင်းဆိုအခု2025-26ပညာသင်နှစ်မှာဆိုလို့ရှိရင်တော့ကျမတို့ရဲ့စာသင်ကျောင်းမှာကျောင်းသားဦးရေဒီဒေသမှာရှိတဲ့ဒီအထက်တန်းထိတိုးချက်ဖွင့်လှစ်ခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီ KN42 ကျောင်းကကလေးတွေရဲ့ပညာရေးအတွက်အရေးကြီးတဲ့နေရာတစ်ခုမှာရပ်တည်နေပါတယ်။အခုဆိုလို့ရှိရင်သူကထိုင်းတက္ကသိုလ်တစ်ခုမှာဆိုရင်သူကပညာသင်ပြီးဆုံးသွားပြီပေါ့နော်။ဒါရဲ့ဒီကလေးနှစ်ယောက်ကတော့အဲ့ဒီ Technical College မှာသွားပြီးတော့ကုလာဘရာဘာမီဒီယာဆိုဒီဖက်ဆိုရင်ကျမတို့ ਨੇ လက်တွဲလောက်လာတာဆိုရင်15နှစ်ချေကိုဝင်လာပါပြီစပြီးတော့ကျမတို့ ਨੇ လက်တွဲတဲ့အချိန်ကနေကျမတို့40နှစ်စာတင်ကြောင်းကိုအဆောက်အုံတွေအများဆုံးဆောက်လုပ်ထားမှာဆက်စမတွေကိုတင်ထောက်ကူနဲ့ပတ်သက်တဲ့ပစ္စည်းတွေကိုလည်းဒီစုအများကြီးတင်ပါတယ်ရှင်အခုလက်ရှိဗမာပြည်မှာတော့နိုင်ငံရေးမတည်ငြိမ်မှုဖြစ်နေတာပေါ့နော်နိုင်ငံရေးမတည်ငြိမ်တဲ့အတွက်တိုင်းပြည်မှာစီးပွားရေးတွေကြားတယ်ငွေကြေးဖောင်းဖွားတယ်အလုပ်ကိုင်ရှားပါးတယ်ကလေးတွေပညာရေးကိုကောင်းကောင်းစာသင်ခန်းမှာသင်ကြားမှုမရဘူးပေါ့နော်စစ်ပြေးဒုက္ခတွေနဲ့ပဲအဲ့လိုမျိုးပြေးလွှားပြီးတော့ဘဝမှာရပ်တည်နေရတော့အရန် Chicken School ကနေပြီးတော့ပြီးသွားတဲ့ကလေးကသူကဘင်္ဂလားဒေ့ရှ်တက္ကသိုလ်မှာတက်တယ်တက်ပြီးတော့အခုဘန်ကောက်မှာပြန်ပြီးတော့အလုပ် NGO အဖွဲ့တစ်ခုမှာအလုပ်လုပ်နေဒီ Chicken School စပြီးတော့ကျောင်းတည်ထောင်နေတာအဲ့ဒါSpanish ကကိုလိုဘိုလာပါလာမီလာအဖွဲ့ကနေပြီးတော့ကျောင်းရဲ့လိုအပ်ချက်တွေတော့အဆောက်အဦတွေ Now we have the 2 buildings for the children to stay there. So this is very, very important for the kids. So the children they need a place to stay. So they need the foods daily. Also, they also need the education. This is a collaborative university, helping ups. Gracias.